အားလုံးပဲမင်္ဂလာပါမြန်မာ Bible Study ကနေပြီးတော့မှတပံပြန်လဲကြိုဆိုပါရစေ။ကျမတို့ဒီကနေ့ Bible Study မစခင်မှာအစာပြုဆုတောင်းကြပါစို့။ဘုဖဖျာကရရှင်ယေရှုတော်ချီးမွမ်းပါ၏။တပတ်သားအလုံးကျွန်တို့ကိုကာဆာမယုံတမကဤကနေ့ကရရှင်ရှင်ပြန်ထိုင်းမြောက်ရာနေ့မှာလဲကရရှင်တို့ကပ္ပတော်မြောက်ဖခင်တော်ကိုပေးတဲ့တကြောင်ယေရှုတော်ချီးမွမ်းပါ၏။ကျွန်တို့ရဲ့တပတ်သားလူဆောင်တော်အပြည့်များကိုယေရှုရဲ့အသွေးတော်ပြင်ဆင်ကြပြီးတော်မူတဲ့တန်ရှင်ခြင်းတို့ရောက်စေတော်မူပါဒီကနေ့ကျွန်တော်တို့လီလာမြင့်ခရစ်ယာန်နှုတ်ကပတော်လည်းကောင်းကြီးပြီးတော်မူလျက်ဖခင်မြတ်ခရစ်ယာန်နှုတ်ကပတော်ပေါ်၌ခရစ်ယာန်ဖခင်တော်သူရောက်စီတဲ့တသက်တော်လည်းကောင်းဂျာနာတော်သူရောက်စီတဲ့တသက်မှာတော်ကောင်းခရစ်ယာန်တိဆောက်စရာဖြစ်စေလျက်ခရစ်ယာန်နှုတ်ကပတော်မြောက်တာ၍နားလည်နိုင်ညတော်ဉာဏ်ပညာမြောက်လည်းရောက်စီတိုင်းပေါ်သူပေးသနာတော်မူပါနောက်ရှာသားစီမြောက်ဖေရှားပြီးတော်မူလျက်ဒီ Bible Study အဖြစ်ကျွန်တော်တို့အသက်တာနဲ့တိဆောက်စရာဖြစ်တဲ့ကိုရရှင်ဘုန်းတော်တင်ရှာဖို့ဖြစ်စေတော်မူပါ။ဤအရုံးစုံကိုဆူတောင်းတဲ့အခါမှာတပါးတီတော်သားတို့သခင်ရှိမိနမောင်ပြည့်အလိုလိုတိဆောက်ဖြင့်ဆူတောင်းစကန်နံကြပါ၏။အာမင်။ကျမတို့ဒီကနေ့ဒီလာမယ်အရာကပါလဲဆိုတော့ဘုရားသခင်ရဲ့အလိုတော်ကိုဘုရားသခင်ထာဝရလိုတော်ပေါ့နော်အဲ့အရာကိုကျမတို့လေ့လာမှာဖြစ်တယ်။ဒါဘုရားသခင်ရဲ့ထာဝရအလိုတော်ကကျမတို့လောသားလူသားတွေပေါ်မှာထားရှိတဲ့ဘုရားသခင်အလိုတော်ကိုတောင်းခင်မှာကျမတို့ Ephat Oras အခန်းကြီးတကိုကျမတို့ဒူတကဖျက်အောင် Ephat Oras အခန်းကြီး1တပိုက်လုံးကိုကျမတို့ဖတ်မှာဖြစ်ပါတယ်။ဒါဒီအထဲမှာ Ephat Oras အခန်းကြီး1ထဲမှာကျမတို့ဘာကိုတွေ့ရတယ်လဲဆိုတော့ဘုရားသခင်ရဲ့အလိုတော်မတိုင်ခင်မှာဘုရားသခင်ရဲ့ကြိုတင်ပြင်ဆင်မှုတွေဘုရားသခင်ရဲ့အရာပြုတ်လုတဲ့အရာတွေကိုကျမတို့အတွေ့ရမှာဖြစ်တယ်ဆိုတော့ Ephat Oras အခန်းကြီး1ကိုကျမတို့အတူတူကဖတ်ရအောင်အလုံးတွေ့ပြီဆိုရင်ဖတ်ကြပါစို့ Ephat Oras အခန်းကြီး1အပိုင်ငယ်1ဘုရားသခင်အလိုတော်အပြင်ယေရှုခရစ်၏တမန်တော်ဖြစ်သောငါပေါလုသည် Ephat မြို့၌နေသောတန့်ရှင်းသူတည်ယူသောယေရှုခရစ်ကိုယုံကြည်သောသူတို့ကိုကြားလိုက်ပါ၏အခန်းငယ်1သခင်ယေရှုခရစ်နှင့်ငါတို့အဘတည်ဟူသောဘုရားသခင်ထံတော်ကယေရှုတော်နှင့်ညီသက်ခြင်းသည်တင်တို့၌ရှိပါစေသောငါတို့သည်ဘုရားသခင်ရှိတော်၌မေတ္တာတော်အားမေတ္တာအားဖြင့်တန်ရှင်လျက်အပြစ်ကင်းလွတ်လျက်ဖြစ်မိအကြောင်းဤကဘာမတီးမရှိမီငါတို့ကိုယေရှုခရစ်၌ရွေးကောက်တော်မူသည်နှင့်အညီကောင်းကင်ဘုံနှင့်ဆိုင်သောအရာတို့၌ခတ်သိမ်းသောဓမ္မမင်္ဂလာတို့ကိုခရစ်တော်အားဖြင့်ငါတို့အားပေးသနာတော်မူသောငါတို့သခင်ယေရှုခရစ်ခမဲတော်ဖျားသခင်သည်ယေရှုမင်္ဂလာရှိတော်မူစေတည်းထိုသခင်သည်ချစ်တော်မူသောသားတော်ကြောင့်ငါတို့အားပေးတော်မူသောကျေးဇူးတော်၏ဘုံအသေးကိုချီးမွမ်းစေခြင်းကငါတို့သည်ယေရှုခရစ်အားဖြင့်သားအရာကိုရမည်အကြောင်းအလိုတော်ရှိသောစေတနာအတိုင်းရှေးမစွာကခွဲခန့်သားတော်မူ၏ခတ်သိမ်းသောတတိပညာနှင့်ပညာတော်နှင့်လျော်စွာငါတို့၌အတိုင်းထက်အလွန်များစွာများလှစွာသောကျေးဇူးတော်သည်ကျွယ်ဝပြည့်စုံသည်နှင့်အညီထိုသားတော်၏အသွေးတော်အဖြစ်အပြစ်ပြည့်လွတ်တော်မူခြင်းသည်ဟူသောရွေးနှုတ်တော်မူခြင်းကျေးဇူးကိုငါတို့သည်ခံရကြ၏အခန်းငယ်ကိုဖျားသခင်သည်နှလုံးသွင်းတော်မူသောစေတနာတော်နှင့်လျော်သောအလိုတော်၏နှက်နဲသောအရာတို့ကိုငါတို့အားပြတတော်မူ၏ထိုနှက်နဲသောအရာဟုမူကားကာလအချင်းစေဆုံးခြင်းဤသာသနာတွင်ကောင်းကင်ပေါ်မြေကြီးပေါ်မှရှိသမျှတို့ကိုပေါင်း၍ခရစ်တော်၌ချုပ်ချစေတော်မူလိမ့်ချုပ်ချစေတော်မူလိမ့်သည်မိမိစေတနာ၏အလိုတော်သို့လိုက်၍အလုံးစုံတို့ကိုစီရင်ပြုပြင်တော်မူတတ်တော်သူ၏အကြံစီရှိခြင်းအတိုင်းရှေးမစွာကခွဲခန့်မှတ်သားတော်မူသည်နှင့်အညီငါတို့သည်ထိုခရစ်တော်အဖြစ်အမွေခံဖြစ်ကြ၏အကြောင်းမူကားခရစ်တော်ကိုမျှော်လင့်သောငါတို့အဖြစ်ဘုန်းတော်ကိုချီးမွမ်းစေမိစေခြင်းအကြောင်းဖြစ်သည်တင်တို့သည်လည်းကယ်တင်တော်မူခြင်းနှင့်ရှင်သောဧဝံဂေလိတရားသည်ဟုသောတမန်တော်ကိုကြားနာရ၍ထိုခရစ်တော်ကိုယုံကြည်ပြီးမှဂတိတော်နှင့်ရှင်သောတန့်ရှင်သောဝိညာဉ်တော်၏တစိုက်ခတ်ခြင်းကိုခံရကြပြီးပိုင်ထိုက်တော်မူသောသူတို့သည်ဘုန်းတော်ကိုချီးမွမ်းခြင်းအကြောင်းနှင့်ရွေးနှုတ်တော်မူခြင်းတို့မရောက်မီကာလပတ်လုံးထိုဝိညာဉ်တော်သည်ငါတို့၏စာရန်ဖြစ်တော်မူ၏ငါတို့အမွေ၏စာရန်ဖြစ်တော်မူ၏အခန်းငယ်15ထို့ကြောင့်သ
တင်တို့သည်သခင်ယေရှုကိုယုံကြည်ခြင်းနှင့်တန့်ရှင်းသူအပေါင်းတို့ကိုချစ်ခြင်းအကြောင်းကိုငါသည်ကြားပြီးလျှင်တင်တို့ကိုအကြောင်းပြု၍ဂျေဇုတော်ကိုအစင်မပြတ်ချီးမွမ်းလျက်တင်တို့အဖို့လို့ငါဆုတောင်းပတနာပြုလျက်နေ၏ဆုတောင်းတော်အချက်ဟူမူကားငါတို့သခင်ယေရှုခရစ်ဖခင်သခင်ဖြစ်တော်မူသောဘုန်းကြီးသောအဘခမဲတော်သည်ကိုတော်မြတ်ကိုသိစေခြင်းအလို့ငါပညာကို၎င်းထိုးထွင်းသောဉာဏ်ကို၎င်းတင်တို့အားပေးပါမည်အကြောင်းခေါ်တော်မူသောကြောင့်မျော်လင့်ရသောအရာဟုမူကားအဘေအရာဖြစ်သည်ကို၎င်းတန့်ရှင်းသူတို့သည်ခံရသောအမွေတော်၏ဘုံစည်းစိမ်ကအဘေမြောက်လောက်ကြီးသည်ကို၎င်းယုံကြည်သောငါတို့၌ပြတော်မူသောအလွန်ကြီးလှစွာသောတကူတော်ကအဘေမြောက်လောက်ကြီးသည်ကို၎င်းတင်တို့သည်သိစေခြင်းကတင်တို့၏ဉာဏ်မျက်စိကိုလင်းစေပါမည်အကြောင်းဆုတောင်းပတနာပြု၏ထိုတကိုယ်တော်ကခရစ်တော်ကိုတည်ခြင်းမှထားမြောက်စေတော်မူ၍ခရစ်တော်၌ပြုပြင်သောမဟာတကိုယ်အာနုဘောအရှင်ကဲ့သို့ဖြစ်၏ခသိန်းသောအထွတ်အမြတ်အာနာဆက်တကိုယ်အစိုးရခြင်းမှစ၍ယခုဘဝနောင်ဘဝ၌ခေါ်ဝေါ်သမုတ်သောဘွဲ့နာမှအလုံးစုံတို့အထက်ကောင်းကင်အရက်၌မိမိလက်ရာတော်ဘက်မှအလွန်မြင့်မြတ်သောနေရာကိုခရစ်တော်အားပေးတော်မူ၍ခြေဖဝါတော်အောက်သို့အလုံးစုံတို့ကိုချထားသည်ဖြင့်အသင်းတော်တို့အဖို့လို့ငါသူတို့အလုံးစုံတို့ဤအချုပ်ချာဦးကောင်းဖြစ်စေတော်မူ၏ထိုအသင်းတော်ကအလုံးစုံတို့ကိုနှင့်ပြည့်စုံစေတော်မူသောသူဤပြည့်စုံခြင်းတည်းဟူသောခရစ်တော်ဤကိုဖြစ်သည်အာမင်ဘာသာတော်ရဲ့နှုတ်ကပတ်တော်ပေါ်မှာရောက်စီတိုင်းဖရားသခင်ကောင်းချီးပေးပါစေကျမတို့ဒီအဖတ်ဩဝါဒစာခန်းကြီးတစ်ကိုဖတ်တဲ့အခါမှာအထူးသဖြင့်အပိုင်ငယ်34ထဲမှာเนาะကျွန်တော်တို့ဘာလို့တွေ့ရတယ်လဲဆိုတော့ငါတို့ဒီဆိုတဲ့အခါမှာကျွန်ုပ်တို့ယုံကြည်တော်သူအားလုံးကိုဆိုလိုတာဖြစ်တယ်ဖခင်သခင်ရှိတော်၌เนาะမေတ္တာတော်အားဖြင့်တန့်ရှင်းလျက်ဖခင်သခင်ရှိမှာကျွန်တော်တို့ကဘာအားဖြင့်တန့်ရှင်းလဲဆိုတော့ဖခင်သခင်မေတ္တာဒီမေတ္တာကယေရှုအားဖြင့်ဖြစ်တယ်ယေရှုကကျွန်တော်တို့အတွက်ကားရင်ပုံမှာတည်ခံတယ်ဒီအတည်ခံခြင်းအားဖြင့်ကျွန်တော်တို့အပြစ်တွေကစီးကျော်ခွင့်ရရှိပြီးတော့မှဖခင်သခင်မေတ္တာကိုကျွန်တော်တို့ခံစားရတာဖြစ်တယ်ဆိုတော့ရှင်ပေါလုကနော်ယေရှုငါတို့ဒီဖခင်သခင်ရှေ့တော်၌ဖခင်သခင်အဖခမဲတော်ရဲ့ရှေ့တော်မှာမေတ္တာဖြင့်သူ့ရဲ့မေတ္တာဖြစ်တဲ့ယေရှုခရစ်တော်အဖြစ်တန့်ရှင်းလျက်အပြစ်ကနေပြီးတော့မှဆေးကြောလျက်အပြစ်ကနေပြီးတော့မှဖြူစင်ပြီးတော့ဆေးကြောတန့်ရှင်းပြီးတော့မှအပြစ်လွတ်လျက်ဖြစ်မိအကြောင်းနော်အပြစ်လွတ်ဖို့ရန်အတွက်တန့်ရှင်းဖို့လိုအပ်တယ်နော်ဒီအပြစ်ကျွန်တော်တို့အပြစ်ရှိနေသေးတယ်ကျွန်တော်တို့အတ္တမှာတန့်ရှင်းခြင်းဆိုတာမရှိဘူးဆိုတော့အပြစ်ကင်းလွတ်မီဖြစ်အပြစ်ကင်းလို့လျက်ဖြစ်မိအကြောင်းဤကဘာမတီမရှိမီဒါကဖရာသခင်ရဲ့နော်အမိန်ပေါ့ဒီအင်္ဂလိပ်လိုခေါ်မယ်ဆိုရင် decrease လို့ခေါ်တယ်နော်ဆိုတော့ဒီဖရာသခင်ရဲ့ပြုလုပ်ခြင်းကကဘာမတီမရှိမီနော်ဒီလောကကြီးမရှိမီကတည်းကပင်ငါတို့ကိုနော်ဘယ်လောက်ထိโอเคဆက်ရဆက်ဖရအောင်เนาะငါတို့ကိုခရစ်တော်၌ရွေးကောက်တော်မူသည်နှင့်အညီကျမတို့ကိုကဘာကြီးမတီမရှိမီကလေးကရွေးကောက်ပြီးသားဖြစ်တယ်။တင်းနဲ့ကျွန်ုပ်ကိုဘုရားသခင်ရွေးကောက်ပြီးသားဖြစ်တယ်။ကယ်၍သာတင်းအသက်တာမှာယေရှုကိုမလက်ခံသေးဘူးဆိုရင်ယနေ့လက်ခံမှာသူကထာဝရအသက်ကိုပေးပိုင်တယ်ဘုရားသခင်ဖြစ်တယ်။နော်တင်းရဲ့နှလုံးသားကိုမခိုင်မာစေပါနဲ့။ခိုင်မာစေရဆိုရင်တော့ကျမတို့ကယ်တင်ခြင်းနဲ့ဝေးသွားပြီးတော့မှနော်ထာဝရအသက်ကိုမရဘဲနဲ့ထာဝရအပယ်ငြိမ်းမှာထာဝရခံစားမှာဖြစ်တယ်။ဆိုတော့ဘုရားသခင်ကဘသူတွေနော်ကောင်းကင်နိုင်ငံရောက်မယ်ဘသူတွေငရဲ့ရောက်သွားမယ်ဆိုတော့ကဘာမတီမရှိမီကတဲ့ကသူကအရာအားလုံးကိုပါလုပ်ထားတာလဲဆိုတော့စီစဉ်ပြီးသားဖြစ်တယ်ဆိုတော့ဘုရားသခင်ရဲ့နော်အရာအားလုံးကသူ့ဟာနဲ့သူဟိုတညချင်းမှာဖြစ်လာတာမဟုတ်ပါဘူးနော်အရာရာတိုင်းကဘုရားသခင်ရဲ့ပြုလုပ်ခြင်းအပြင်သူ့ရဲ့အလိုတော်အတိုင်းဖြစ်လာတာဖြစ်သူ့ရဲ့စီမံခြင်းအတိုင်းတက္ကုချင်းစီဖြစ်လာတာဖြစ်တယ်ဆိုတော့ကျမတို့အသက်တာမှာအခက်ခဲတွေရောက်ရှိလာတဲ့အခါမှာအခက်ခဲကြုံရတဲ့အခါမှာနော်ဖယားကိုမြတ်တော်အပြင်ကျမတို့အပြစ်ဆိုခြင်းကြတယ်ဟာဘာကြောင့်ဒါဖြစ်ရတာလဲဘာကြောင့်ဒီလိုဖြစ်ရတာလဲနော်ကျမဘာမှလည်းလောက်တာမဟုတ်ကျွန်တော်ဘာမှလည်းလောက်တာမဟုတ်ဘူးကျမကျွန်တော်တို့အသက်တာမှာဘာကြောင့်ဒါတွေဖြစ်ရလဲဆိုပြီးတော့မှကျမဖယားသခင်ကိုတစ်ခါတခါအပြစ်ဆိုခြင်းကြတယ်ကျမတို့နားလည်ရမယ့်အရာတစ်ခုကဘာလဲဆိုတော့ကျမတို့အသက်တာမှာဖြစ်သမျှဖယားသခင်ကိုယုံကြည်တော်သူတယောက်ရဲ့အသက်တာမှာဖြစ်သမျှအရာအားလုံးကဖယားသခင်ရဲ့အလိုတော်ဖြစ်တယ်။တခါတခါကျမတို့အမြင်မှာမကောင်းဘူး။ဟုတ်တယ်မကောင်းဘူး။ဒါပေမဲ့အဆုံးသတ်မှာဖယားသခင်ကကျမတို့အမြဲတမ်းအကောင်းဆုံးကိုပြုလုပ်နေတာဖြစ်တယ်။အဲ့ဒါကိုန
เนาะลูกတွေကမဆောက်နိုင်ပဲねကျွန်တော်တို့ဖြတ်တန်းရတဲ့အချိန်မှာညီးညူတယ်ညီးသွားတယ်အထူးသဖြင့်ကျွန်တော်တို့အသက်တာမှာလည်းအဲ့လိုပဲညီးသွားတယ်ညီးညူတယ်ဒါပေမဲ့သူ့ရဲ့ result เนาะနောက်ဆုံးရလက်ကိုကြည့်တဲ့အခါမှာဩဘုရားသခင်ကငါ့ကိုဒါเนาะကောင်းကြီးပေးခြင်းလို့ဒီလိုအခက်ခဲတွေငါ့ကိုဖြတ်တန်းစေပါလားဆိုတဲ့အရာကိုကျွန်တော်နားလည်လာတယ်မဟုတ်ဘူးဆိုရင်တော့ကျွန်တော်နားမလည်ဘူးเนาะနားမလည်ဘူးအဲ့ကြောင့်မလို့ရှင်ပေါလုကသူရေးတဲ့ယောမထဲမှာလည်းဗာပြောထားလဲဆိုတော့ကျွန်တို့အတ္တတာမှာဖြစ်တဲ့မြတ်အရာအလုံးကဘုရားသခင်ကိုချစ်တော်သူတယောက်စီတဲ့အတ္တတာအတ္တတာတိုင်းမှာဖြစ်တဲ့မြတ်အရာအလုံးကဘုရားသခင်ရဲ့အလိုတော်အတိုင်းဖြစ်တာဖြစ်တယ်နော်ကျမတို့ဘိုင်ဘယ်စတဒီမှာပြောပြောနေတဲ့ယောဘအတ္တတာမှာလည်းသူ့အတ္တတာမှာကြည်ပါနော်ကောင်းတာဆိုလို့တခုမှမရှိဘူးသူသူစာတန်ကသူ့ကိုနောက်ရှိဘုရားသခင်စီကအခွင့်ရပြီးတော့မှဘုရားသခင်အခွင့်ကြောင့်သူနောက်ရှက်လို့ရတဲ့အခါမှာသူ့အတ္တတာမှာရဲဝန်းနေစရာတယ်နော်သူ့ရဲ့တာသမီးတွေသူဆုံးရှုံးရတယ်တာသမီးတယောက်ဆုံးရှုံးဖို့ဆိုတာအရင်ကိုခက်ခဲတယ်သူ့ရဲ့ချစ်တဲ့မြတ်တာသမီး၁၀ယောက်လုံးသူဆုံးရှုံးရတယ်ဒါအပြင်သူ့ရဲ့နော်ဥစ္စာစည်းစိမ်ဥစ္စာမှာအကုန်လုံးဆုံးရှုံးရတယ်ဒါပေမဲ့သူဘုရားပေါ်မှာသူဘုရားကိုစိတ်နာလာနော်စိတ်မနာဘူးသူဘာတော်ပြောသေးလေးဆိုတော့နော်ဘုရားသခင်ကပေးတယ်ဘုရားသခင်ကပြန်သိမ်းတယ် Blessed be the name of the Lord ဆိုပြီးတော့မှဘုရားသခင်ရဲ့နာမကိုချီးမွမ်းတယ်ဘုရားသခင်တာဘုန်းကြီးဆောက်ပါဘုန်းကြီးပါစီဆိုပြီးတော့အဲ့လိုမျိုးချီးမွမ်းတယ်သူ့ရဲ့နော်မိမကတော့မှအဲ့ဒါအဲ့ဒါကစာသင်ရဲ့ပထမပေါ့နော်တိုက်ခိုက်ဒုတိယတိုက်ခိုက်ကသူ့အခန္ဓာကိုယ်ပေါ်မှာအနှစိမ့်တွေပောက်ခိုင်းတဲ့အခါမှာအနှစိမ့်ပောက်တယ်ဆိုတာကျမတို့ပောက်ဘူးတဲ့သူဆိုရင်တော့သိမှာနော်ကျမရဲ့ငွေတော့အနှစိမ့်ပောက်ဘူးတယ်ဆိုတော့တလုံးပောက်အဲ့ဒီနှစိမ့်တလုံးပောက်ဘူးအရန်ကိုဖျားမလို့လို့ဖြစ်တယ်ခန္ဓာယောဘရဲ့အတ္တမှာသူ့ရဲ့ဥကောင်းကနေပြီးတော့မှခြေစွန်းထိတိုင်အောင်အနှစိမ့်နော်အနာတွေနဲ့ပြည့်နေတယ်သူ့မှာထိုင်စရာနေရာဆိုလို့မရှိဘူးအဲ့လောက်ထိတောင်ကိုစိုးသွားတဲ့အခြေအနေဖြစ်တယ်အဲ့လိုအခြေအနေမှာသူ့ရဲ့မိမကဘာပြောလဲဆိုရင်နင်ဘာလို့နင့်ဖယားအခုထိတောင်မှနေရနင့်ဖယားဘာလို့ကိုးကွယ်နေတာလဲနော်ဖယားကိုသူကဆွန့်လို့ပြီးတော့မှတေးလိုက်တော့ဆိုပြီးတော့မှသူ့ရဲ့မိမပြောတဲ့အခါမှာသူ့ရဲ့မိမကဘာမှသူကပြန်ပြီးတော့မှဆုံးမလိုက်သေးတယ်ဘာကြောင့်လဲဆိုရင်မိမမိုက်ပြောတကယ်သူမင်းကပြောနေပြီနော်ငါတို့ဘုရားသခင်စီအကောင်းရပြီးတော့မှအစိုးကြတော့ငါတို့မလို့ချင်းဘူးလားဆိုပြီးတော့မှပြောတဲ့အခါယောဘရဲ့အတ္တတာယောဘယုံကြည်ခြင်းကိုကျွန်မတွေ့ရတယ်သူ့ရဲ့တတ္တာမှာသူဘလောက်ပဲနော်စိုးရတဲ့အရာဖြစ်နေသည်ဖြစ်နေပါစေဘုရားပေါ်မှာထားတဲ့သူယုံကြည်ခြင်းသူလုံးဝမရွေ့ရော့တော့ဘူးဆိုတော့ကျွန်မတို့အတ္တတာမှာရောကောင်းတဲ့အချိန်မှာပဲဘုရားသခင်ကိုချီးမွမ်းရမလားနော်ဘုရားသခင်ကောင်းကြီးပေးတဲ့အချိန်မှာတော့အော်ကျေးဇူးတင်ပါတယ်ကိုရောနော်ဘုရားတကယ်ဘုရားရဲ့ကျေးဇူးတော်ကိုချီးမွမ်းအခက်ခဲကြုံတဲ့အခါမှာကြတော့ဘုရားသခင်ကိုမချီးမွမ်းခြင်းတော့မချီးမွမ်းခြင်းကြတော့ဘူးအဲ့ဒါကျမတို့ရဲ့လူသားတွေရဲ့အားနည်းချက်ဖြစ်တယ်အဲ့ဒီအရာတွေကိုကျမတို့မေ့ထားပြီးတော့မှအဲ့ဒီအရာတွေကိုမစင်စားဘဲနဲ့ကောင်းသည်ဖြစ်စေမကောင်းသည်ဖြစ်စေကျမတို့သိရမယ့်အရာတစ်ခုကဘုရားသခင်ကိုကျမတို့အမြဲတမ်းသစ္စာရှိဖို့ဘုရားသခင်ကျမတို့အကောင်းဆုံးလုပ်တယ်ဆိုတာကိုသိနေဖို့ယောဘကအဲ့ဒါကိုသိနေတယ်သိနေတဲ့အတွက်ကြောင့်နော်သူဘုရားသခင်ကိုသူအမြဲသူရဲ့အတ္တမှာသူဘလောက်ပဲအခက်ခဲနေသူဖြတ်ကျော်နေရသည်ဖြစ်ပါစေသူဘုရားသခင်ပေါ်မှာဆွဲဆွဲမြဲမြဲယုံကြည်ခြင်းကိုခိုင်မာစေတဲ့အခါမှာနော်ဘုရားသခင်ကသူ့ကိုနှဆတော့ကောင်းခြင်းနဲ့သူ့ကိုကောင်းခြင်းပေးတယ်ဆိုတော့သူအဲ့လိုမျိုးယောဘတ္တမှာပေါ့နော်အဲ့လိုမျိုးအခက်ခဲတွေကိုသူတွေ့ကြုံနေရတဲ့အခါမှာဒီလိုမျိုးဘုရားသခင်ကောင်းခြင်းပေးမယ်သူအဲ့ကောင်းခြင်းတွေလည်းသူမျောလင့်မိမှာမဟုတ်ဘူးဘာကြောင့်လဲဆိုတော့အခက်ခဲနေကြုံတွေ့ရနေတဲ့အခါမှာအဲ့အခက်ခဲတွေပဲသူ့ရဲ့ကောင်းထဲမှာအမြန်ရှိနေမှာပဲဒါပေမဲ့သူယုံကြည်ခြင်းမရွေးရောက်သွားဘူးဆိုတော့နော်ပြောဆိုလိုချင်တာကဘုရားသခင်ရဲ့ပြုလုပ်တဲ့အရာတိုင်းကမားတယ်ဆိုတာကိုလုံးဝမရှိပါဘူးနော်ကျမတို့လူတွေကတာနားမလဲလို့ဘုရားသခင်အညံတော်ကိုနားမလဲနိုင်လို့နော်ညီးသွား complain တဲ့နော်ဘုရားသခင်ကိုချီးမွမ်းတဲ့လောက်မချီးမွမ်းတော့ဘူးအရန်ကိုမကောင်းတဲ့အရာတွေဖြစ်လာတယ်ကျမတို့တတ်တာမှာဘာကြောင့်လဲဆိုတော့ဘုရားသခင်အလိုတော်တိုင်းအလိုတော်ကိုနားမလဲတော့ဘဲနဲ့ကျမတို့ဖြစ်ချင်တာကိုကျွန်တော်တို့ဖြစ်ချင်တာကိုပဲဖြစ်ရမယ်ဆိုတော့စိတ်နဲ့တွားတဲ့အခါမှာကောင်းကြီးဆိုတဲ့အရာတွေကကျမတို့ဝေးကွန်သွားတာဖြစ်ပြီးတော့မှဖခင်ရဲ့ဘုန်းတော်လည်းမထင်ရှားတော့ဘူးဆိုတော့ဒီအေဖတ်ထဲမှာရှင်ဘောလုကဘာပြောထားလဲဆိုတော့အေဖတ်ကိုပြန်သွားရအောင်နော်အခန်းငယ်၄ထဲမှာ
ဤကဘာမတိမရှိမီငါတို့ကိုယေရှုခရစ်၌ရွေးကောက်တော်မူသည်နှင့်အညီဘုရားသခင်ကကျွန်မတို့ကိုရွေးကောက်ပြီးသားဖြစ်တယ်ဘုရားသခင်ကကျွန်မတို့ကိုကယ်တင်ပြီးသားဖြစ်တယ်ကယ်တင်ပြီးသားဖြစ်လို့ဘုရားမယုံကြည်တော့ဘူးငါ့ဘာသာငါကြိုက်တယ်လို့နေမယ်လို့ပြောတာမဟုတ်ပါဘူးဘုရားသခင်ကကျွန်မတို့ဒီကနေ့ဒီအချိန်ဘယ်နှစ်နာရီမှာနော်ဆိုတော့အရာအားလုံးကိုတတ်မှတ်ပြီးသားဖြစ်တယ်ဆိုတော့အဲကြောင့်မို့ဒီနေ့ကျွန်တော်တက်တာမှာကယ်တင်ခြင်းရရှိတယ်ဆိုတော့ဘုရားသခင်ယေရှုသက်သက်ဖြစ်တယ်အဲ့ဒါကိုအလွဲနော်သုံးစားပြီးတော့မှအာဘုရားသခင်ယေရှုတော်ကိုအလွဲမယူကြပါနဲ့ဒီယေရှုတော်ကလူတိုင်းရရှိတာမဟုတ်ဘူးနော်ဒီယေရှုတော်ကိုရရှိတဲ့သင်နဲ့ကျွန်တော်အတ္တသားမှာထာဝရအတ္တကိုရရှိတာဖြစ်တယ်ဆိုတော့အဲ့ဒီအရာကိုတန်ဖိုးထားပြီးတော့မှအော်ဘုရားသခင်ရဲ့ယေရှုကိုခံရတဲ့ငါကျွန်ုပ်ရဲ့အတ္တသားမှာနော်ဘယ်လောက်ထိကောင်းကြီးခံရကောင်းကြီးခံစားရတယ်လဲဒီကောင်းကြီးကနော်ခန္ဓာလောကအရာရဲ့ကောင်းကြီးမဟုတ်ဘူးအခုလောကຢາດີແກ້ອງຈີເນາະລໍກະປ ્યો ປ ્યો ຫນີແດກ້ອງຈີກະວ່າແຫຼະງွေຈີອຸສາດີຊິແມ່ເນາະລູຈິນແດອຢາດີຢາມແມ່ອັນນາດີແກ້ອງຈີບໍ່ຮູ້ກ້ອງຈີກະວ່າແຫຼະສະນັ້ນເຢຊູຄຣິດຕິນອະຕະຕາມາຊິຈິງກະກ້ອງຈີຜິດຫນີບີ້ສະນັ້ນເຢຊູຄຣິດຈົ່ມມາລູອະຕະຕາມາຊິຫນີເນາະຊິຈິງກະຊິຈິງກູກະກ້ອງຈີຜິດແດມາຈ້ອງແດຈົ່ມມາລູເຢຊູກູຢາຊິແດຄາມາດີລໍກະມາຈົ່ມມາລູອະຕະບລောက်ຊິມແຫຼະສະນັ້ນຈົ່ມມາບໍ່ຕີຊາກູດາແມ່ນາວနောက်တဘွားအတွက်စိတ်ချရတဲ့အရာတခုကိုကျွန်မတို့ပိုင်ဆိုင်ထားပြီးဖြစ်တဲ့အတွက်ကြောင့်ကျွန်မတို့သေရင်လည်းကြောက်စရာမလိုတော့ဘူး။ဘာကြောင့်လဲ။ကျွန်တော်တို့သေရင်သေသွားမှာမဟုတ်ဘူး။ယေရှုနဲ့သူပြန်လဲကောင်းကင်နိုင်ငံမှာပြန်လဲတွေ့ဆုံပြီးတော့မှသူနဲ့ထာဝရကောင်းကင်မှာအိုချင်းနာချင်းသေချင်းမရှိတဲ့နေရာကျွန်မတို့ရောက်ရှိမှာဖြစ်တယ်။ဆိုတော့နော်အဲ့အရာတွေကိုသိပြီးတော့ခွန်အားယူစေချင်တယ်။ဒါမဲ့ဘုရားသခင်ကိုမသိဘူးယေရှုကိုမယုံကြည်သေးဘူးယေရှုကိုမသိဘူးမယုံကြည်ခြင်းမှုဆိုရင်တော့sorry ပါเนาะကျမတို့တတ်နိုင်တာပါမရှိဘူးဘယ်လိုသွားမလဲဆိုတော့ငရဲကိုသွားမှာဖြစ်ပါတယ်သွားချင်းဒီပစ္စည်းမသွားချင်းဒီပစ္စည်းသွားကိုသွားရမှာဖြစ်တယ်အခုချိန်မှာတော့เนาะဘယ်ကငရဲလဲငရဲဆိုတာလဲသူတို့နားလည်မှာမဟုတ်ဘူးဟာငရဲမှာလူတွေအများကြီးပဲပျော်စရာကြီးဆိုလို့ပျော်စရာကြီးဆိုပြီးတော့မှပြောတဲ့သူတောင်ရှိသေးတယ်เนาะအဲ့ချိန်ကျမှတကယ်ပျော်စရာလားမပျော်ပျော်မပျော်စရာလားဆိုတာကိုသူတို့နားလည်မှာဖြစ်တယ်ဆိုအဲ့နေရာကိုကျမတင်เนาะအာခရစ်ဘုရားသခင်ယေရှုတော်ကိုခံရတဲ့သူတရားအနေနဲ့တင့်ကိုလည်းကျွန်မမသွားစေချင်ဘူးလူတိုင်းအဲ့နေရာမသွားစေချင်ဘူးဘာကြောင့်လဲဆိုအဲ့ဒီနေရာကတကယ်ကိုအာခံစားရမယ့်နေရာဖြစ်တယ်ခံစားတော့မှနော်တည်သွားမှာမဟုတ်ဘူးထာဝရထာဝရငရဲမိအိုင်ထဲမှာငင်းပန်းနှိပ်စက်ခြင်းကိုခံရမှာဖြစ်တယ်ဆိုတော့အဲ့ဒီအရာဒီကိုခံနိုင်ပါမလားနော်ခံချင်းလားဘယ်သူမှညပနေဆက်ချင်းဆိုတော့မခံချင်ကြပါဘူးဆိုတော့အဲ့အရာကနေပြီးတော့မှကဲတင်နိုင်တဲ့သူကိုကျွန်မရှာရမယ်အဲ့ဒီကဲတင်နိုင်တဲ့သူကဘယ်သူလဲဆိုတော့ယေရှုခရစ်ဖြစ်တယ်ဆိုတော့ကဘာမတိမရှိမီငါတို့ကိုယေခရစ်တော် night ခရစ်တော် night เนาะဘယ်သူကဘယ်သူထဲမှာမဟုတ်ဘူးကျင်းစာထဲမှာအတိအကျပြောထားတယ်ဘယ်သူထဲမှာဘဲကျွန်မတို့ကိုယေနှုတ်ကဲတင်နိုင်လဲဆိုတော့ခရစ်တော် night အကဲတာခရစ်တော် night မပြောဘဲနဲ့เนาะငါတို့ကိုယေကောက်တော်မူတဲ့နည်းအညီဆိုပြီးတော့မှကျွန်တော်မသိနိုင်ဘူးဘဲသူစီကနေဘဲသူထံကနေဘဲသူအားဖြင့်ကျမတို့ရွေးကောက်နိုင်လဲဆိုတော့ကျမတို့မသိနိုင်ဘူးယေရှုခရစ်အားဖြင့်ကျမတို့ရဲ့သက်တာကရွေးနှုတ်ခြင်းရရှိပြီးတော့မှကောင်းကင်ဘုံနဲ့ဆိုင်သောခတ်သိမ်းသောဓမ္မမင်္ဂလာတို့ကိုခရစ်တော်အားဖြင့်ငါတို့အားပေးသနာတော်မူတော်ကောင်းကင်ဘုံရဲ့ကောင်းကင်ဘုံနဲ့ဆိုင်တဲ့ဓမ္မမင်္ဂလာတွေဒီဓမ္မမင်္ဂလာတွေကဘာလဲဆိုတော့ထာဝရအသက်ရှင်ခြင်းနော်ဖခင်သခင်နဲ့အတူကောင်းကင်နိုင်ငံ၌ထာဝရနေခြင်း၊ဝချင်းနာခြင်းတည်ခြင်းမရှိတဲ့စာခြင်းတွေမရှိတဲ့နော်နေရာကိုကျွန်တော်ရောက်ရှိခြင်းကိုဓမ္မမင်္ဂလာလို့ခေါ်တယ်နော်ဓမ္မမင်္ဂလာဖြစ်တဲ့ခရစ်တော်အဖြစ်ငါတို့ကိုပေးသနာတော်မူပြီးပြီယေရှုခရစ်အဖြစ်ကျွန်တော်အဲ့အရာတွေအားလုံးကိုပိုင်ဆိုင်ပြီးပြီဟာကျွန်တော်ကျွန်တော်ရဲ့အတ္တသားမှာအဲ့ထက်လိုနေသေးတဲ့အရာဘာရှိသလဲအထူးသဖြင့်ဒီလိုခေတ်ခါမျိုးမှာလောကအရာတွေကအမျိုးမျိုးကျမတို့ကိုဆွဲဆောင်ကြတယ်အထူးသဖြင့်လူငယ်တွေကျမကအစလူငယ်တွေကိုကဘာကလောကအရာကအမျိုးမျိုးအမျိုးမျိုးဖရာသခင်ရဲ့နှုတ်ကပတ်တော်ဖရာသခင်အလိုတော်ဖရာသခင်ရဲ့အကြံစီတော်တွေနဲ့ဝေးကွာအောင်အမြဲတမ်းဆွဲဆောင်နေကြပါတယ်စာတန်ကအရင်ကအလုံးလုံးနေတာဖြစ်တယ်နော်သူ့ရဲ့အလုံးသူလုံနိုင်တာဆိုလို့ဒီလောကမှာပဲလောကအရာနဲ့ပဲကျမတို့ကိုဆွဲဆောင်နိုင်တယ်ကျမတို့ဖက်ကဘုရားသခင်နှုတ်ကပတ်တော်နဲ့မခိုင်မာဘူးဆိုရင်တစ်ခါတစ်ခါနော်ကျမတို့လဲကြတဲ့အချိန်တွေရှိတယ်ဆိုတော့အဲ့လိုမျိုးလောကအရာတွေရဲ့နော်ဆွဲဆောင်မှုတွေလောကအရာတွေရဲ့
တွန့်လန့်မှုတွေဘုရားသခင်အလိုတော်နဲ့ဝေးကွာအောင်လှုပ်လှုပ်ရှားလှုပ်ရက်တွေကိုကျွန်တော်တို့သိတဲ့အခါမှာရှောင်ရမှာဖြစ်တယ်နော်အာတိတခါတခါကျွန်တော်တို့တိရဲ့သားနဲ့ကိုအဲ့အပြစ်ထဲကိုဝင်မိတဲ့အချိန်ကြီးရှိတယ်ဆိုတော့ဒီအရာတွေကကျွန်တော်တို့ဘာကိုပြတာလဲကျွန်တော်တို့ဘလောက်ထိအပြစ်အပြစ်များအပြစ်များတယ်လေဘလောက်ဒီအပြစ်သားဖြစ်တယ်လေဆိုရရကိုကျမတို့ပြသတာဖြစ်တယ်ဆိုတော့ကျမတို့အတ္တသားမှာဘုရားသခင်ရဲ့အကူအညီဘုရားသခင်ရဲ့ကူညီစောင့်မခြင်းမရှိဘူးဆိုရင်ကျမတို့ကိုကျမတို့မထိန်သိမ်းနိုင်ဘူးကျမတို့ကိုကျမတို့နော်မကယ်တင်နိုင်ဘူးဘုရားသခင်ကယေရှုခရစ်တော်ကကျမတို့အတွက်ကြောင့်အသေးခံခဲ့ပြီးပြီဟုတ်တယ်ဒါပေမဲ့ကျမတို့ရဲ့လူသားဖြစ်တဲ့နော် human responsibility လို့ခေါ်တဲ့လူသားတွေရဲ့တာဝန်တည်ဝတ္တရားကိုမကျေဘူးဆိုရင်ဖခင်တခင်ကျမတို့ကိုဘယ်လောက်ပဲနော်ကောင်းကြီးပေးပေးဖခင်တခင်ကဘယ်လောက်ပဲကျမတို့ကိုနော်အခွင့်အရေးပေးပေးကျမတို့ဘက်ကမလုပ်ဘူးဆိုရင်လည်းအဲ့ဒါကအဆုံးရှုံးခြင်းတစ်ပါးဖြစ်တယ်ဆိုတော့နော်ဒီယေရှုခရစ်အပြင်ရရှိတဲ့ထာဝရအတ္တကဘယ်အရာနဲ့မှနိုင်လို့မရပါဘူးဆိုတော့ကျမတို့အတ္တမှာယေရှုကိုမသိဘဲနဲ့အသက်ဆုံးရှုံးရမှာအရန်ကိုကြောက်ဖို့ကောင်းပါတယ်ဝမ်းနဲ့ဆရာလည်းကောင်းပါဝမ်းနဲ့ဆရာတကယ်ဝမ်းနဲ့ဆရာကအဲ့ဒါဖြစ်တယ်နော်ကျမတို့တခုကျမတည်သွားမယ်ဘုရားသခင်ကိုယုံကြည်တဲ့သူတွေတည်သွားမယ်ဆိုရင်ဝမ်းနဲ့ဆရာမဟုတ်ဘူး of course ဘယ်လိုပြောမလဲဝမ်းနဲ့တော့ဝမ်းနဲ့ဆရာပဲဒါပေမဲ့မျောလင့်ချက်မရှိတဲ့ဝမ်းနဲ့ချင်းမျိုးမဟုတ်ဘူးကျမတို့မှာမျောလင့်ချက်ရှိတယ်တနေ့တော့တစ်ချိန်မှာနော်အဲ့ဒီဘုရားသခင်ကိုချစ်တဲ့သူအရင်ဆုံးအိမ်ကိုပြန်နေတဲ့သူနဲ့ကျမတို့တနေ့တော့တစ်ချိန်မှာပြန်လဲတွေ့ဆုံရမယ်ဆိုတဲ့အာမခံချက်ကျမတို့မှာရှိတဲ့အတွက်ကြောင့်မျောလင့်ချက်မရှိတဲ့ဝမ်းနဲ့ခြင်းမျိုးနဲ့ကျမတို့ဝမ်းနဲ့ရမှာမဟုတ်တော့ဘူး။အဲကြောင့်လို့ကျမတို့အတ္တမှာယေရှုခရစ်တော်ကိုပိုင်ဆိုင်ပြီးသွားပြီ။ယေရှုခရစ်တော်ကကျမတို့အသွေးကျမတို့အပြစ်တွေအားလုံးကိုသူ့ရဲ့အသွေးတော်ဖြင့်ဆေးကြောပေးပြီးသွားပြီ။ဖြစ်တဲ့အတွက်ကြောင့်ကျမတို့မှာအပြစ်မရှိတော့ဘဲနဲ့ဘုရားယေရှုရဲ့ရှင်ပြန်ထမြောက်ခြင်းအပြင်ကျမတို့လည်းတနည်းတော့တစ်ချိန်မှာရှင်ပြန်ထမြောက်ပြီးတော့မှဘုရားသခင်နဲ့အတူကျမတို့ချစ်တဲ့သူတွေနဲ့အတူကောင်းကင်နိုင်ငံမှာထာဝရခံစားမှာဖြစ်တယ်။တို့တင်းအတ္တတာမှာယေရှုချင်းယေရှုရှိခြင်းက enough လုံလောက်တယ်နော်လုံလောက်တယ်လို့ပြောပြီးတော့မှငါယေရှုရှိပြီဆိုပြီးတော့မှတချို့လူတွေကိုနော်ပြန်လဲပြီးတော့မှအဆုံးမယူဖို့လည်းပြောခြင်းတယ်နော်ယေရှုတဲ့ယေရှုရှိပြီပြီးပြီဆိုပြီးတော့မှအလုံးမလုံးပဲနဲ့နော်ထိုင်ဘာမှမလုပ်ဘဲနဲ့ထိုင်နေလို့တော့မရဘူးလူဟိုတရားတွေကိုလည်းကျွန်တော်တောင်းဝန်ချေပွန်စွာထမ်းဆောင်ဖို့လိုအပ်တယ်ဆိုတော့လုံးကျမတို့လုံးတဲ့အရာတိုင်းမှာဘုရားသခင်အလိုတော်ကိုတည်ဖို့အဲ့အလိုတော်ကဘာလဲဆိုတော့ယေရှုခရစ်တော်ကိုတည်ဖို့ဖြစ်တယ်။ဘုရားသခင်အသက်ရှင်တဲ့ဘုရားကိုသင်အသက်တာမှာသင်နော်မိခင်ရဲ့ဝမ်းထဲမှာရှိကတဲ့ကအပြစ်သားဖြစ်တယ်။အပြစ်သားဖြစ်တဲ့အတွက်ကြောင့်သေရမယ်။သေရသေပြင်ဘယ်သွားမလဲဆိုတော့ငရဲကိုဓာတ်ရိုက်သွားရမှာဖြစ်တယ်။သွားခြင်းသည်ဖြစ်စေမသွားခြင်းသည်ဖြစ်စေသွားရမှာဖြစ်တယ်။ဒါပေမဲ့ဘုရားသခင်ကကျမတို့ကိုငရဲသွားဖို့မလိုချင်ဘူး။မလိုလားဘူး။ဘာကြောင့်လဲ။သူ့ရဲ့ကံသူ့ရဲ့ပုံတံတန်းနဲ့အညီဖန်ဆင်းပြီးတော့မှသူ့ရဲ့ဇီဝအသက်ကိုမှုတ်သွင်းထားတဲ့လူသားတွေဖြစ်တဲ့အတွက်ကြောင့်ကျမတို့ကိုသူကနော်ငရဲသွားဖို့မလိုလားဘူးအဲ့ဒါကြောင့်မလို့ကယ်တင်ရှင်ကိုပေးပြီးတော့မှဒီကယ်တင်ရှင်အပြင်သူနဲ့အတူပြန်လဲမိတ္တာရဖွဲ့နေရတော့အခွင့်ကိုပေးတာဖြစ်တယ်ဒီအရာကိုဖရာသခင်ကတင်းရဲ့အတ္တမှာလူတိုင်းလူတိုင်းရဲ့အတ္တမှာအပြစ်သားတိုင်းရဲ့အတ္တမှာသိစေခြင်းနဲ့ယေရှုခရစ်လိုအပ်တယ်ဆိုတဲ့အရာကိုလူဖရာသခင်ကနော်လူတိုင်းကိုသိစေခြင်းနဲ့ယုံကြည်စေခြင်းနဲ့ဒါမဲ့လူတွေကတမင်သက်သက်ကိုမယုံကြည်ခြင်းကြောင့်ဘုရားသခင်ကနော်ဘုရားသခင်ပေးတဲ့ကယ်တင်ခြင်းအလကားဖြစ်တယ်ပတ်စံပေးစရာမလိုဘူးအားလုံးသိတဲ့အတိုင်းပဲယုံကြည်ခြင်းတစ်ခုပဲလိုအပ်တယ်ဘုရားသခင်တည့်ရဲ့နှလုံးသားကိုပဲလိုအပ်တယ်တည့်ရဲ့စစ်မှန်တဲ့ဘုရားသခင်ရှိမှအပြည့်ဝင်ချခြင်းစင်မှန်တဲ့ဘုရားသခင်နဲ့ပြန်လည်မိတ်ဆက်ရဖွဲ့ခြင်းဘုရားသခင်ကိုယုံကြည်ယေရှုကိုတကယ်ပဲစိတ်နှလုံးအကျွမ်းနဲ့ယုံကြည်ပြီးတော့မှနော်ဘုရားသခင်တို့ကပတ်တော်ကိုပို့ပြီးတော့မှသိချင်တဲ့အရာကဘုရားသခင်လိုတော်ရှိခြင်းဖြစ်တယ်။ဒါမဲ့နော်ဝမ်းနဲ့ဆရာကောင်းတာကလူတွေကအဲ့ဒါကိုမလိုလားကြဘူး။ဘုရားအကြောင်းသွားပြောပြီးဆိုရင်ဘယ်သူမှနားမထောင်ခြင်းကြဘူး။ဟိုမင်းသားဟိုမင်းသမီးဟိုနိုင်ငံကဒါဖြစ်တယ်ဒီနိုင်ငံကဒါဖြစ်တယ်ဟိုနိုင်ငံကပစ္စည်းကဒီလိုဟိုကဘလို့အဲ့လိုရရပြောမယ်ဆိုရင်တော့အရန်ကိုနော် active အရန်ကိုတက်ကြွပြီးတော့မှနော်ပြောချင်ကြတယ်ဖခင်အကြောင်းပြောပြီဆိုရင်အကုန်လုံးကနားပိတ်နော်နားပိတ်မျက်စိပိတ်အကုန်ပိတ်လောကရာတွေဆိုရင်အကုန်ဖွင့်နော်အဲ့လိုလူသားတွေကဆိုတော့အဲ့ဒီအရာတွေထဲမှာကျမတို့မပါဘူးရေးကြည့်တယ်နော်
ကျွန်တော်ဒီလိုမျိုးအခုပြောတဲ့အရာကြီးကိုအကုန်လုံးသိနေတယ်နော်ဟာအဲ့လိုလောက်တာတွေကမကောင်းဘူးနော်ဘယ်လိုမျိုးအသက်ရှင်ရမလဲဆိုတဲ့အရာကိုကျွန်တော်သိတယ်နော်သိတယ်ဆိုပေမဲ့ကျွန်တော်သူတို့ထပ်ပို့ပြီးတော့မှနော်အမလီအပြစ်လုံးဝမလောက်တာမဟုတ်ဘူးကျွန်တော်ကတခါတခါပို့ဆိုးနေတယ်သူတို့ထပ်နော်တော့အပြစ်သားဖျားကိုမသိတဲ့သူတွေဆက်ကျွန်တော်အသက်သာမှာပို့ဆိုးနေတယ်ဘာကြောင့်လဲဆိုကျွန်တော်ကနော်နှုတ်ကပတ်တော်မှာကိုယ့်ရဲ့ရန်သူတွေကိုချစ်ရမယ်နော်ဖရဲရဲ့နှုတ်ကပတ်တဲ့လိုက်လျှောက်တက်ရှင်ဆိုတည့်ရဲ့သားနဲ့ကိုမလိုက်လျှောက်နိုင်တဲ့အတွက်ကြောင့်အပြစ်ကပိုများတယ်ဆိုတော့နော်ကိုဟာငါသူတို့ထက်ကောင်းတယ်ဆိုပြီးတော့မှမထင်ပါနဲ့ဖရဲသခင်ရဲ့အလိုတော်ကိုနားလည်ပြီးတော့မှတကယ်ပဲဖရဲသခင်ကိုချစ်တော်သူတွေဖြစ်ဖို့ရန်ဖရဲသခင်ကိုတည်တော်သူဖြစ်ဖို့ရန်နော်ယေရှုခရစ်တော်ကိုတကယ်ပဲတည်အသက်တာမှာတည်ဖို့ဖြစ်တယ်အဲ့ဒါကဖရဲသခင်ရဲ့အကြံစီထာဝရအကြံစီတော်ဖြစ်တယ်သူ့ရဲ့အကျင့်စီတော်ကတင်လောကမှာတထေးကြီးဖြစ်ဖို့မီလီယံနာဖြစ်ဖို့မဟုတ်ဘူးသူ့ရဲ့အကျင့်စီတော်ကတင်ရတ္တာမှာထာဝရကယ်တင်ခြင်းကိုရရှိဖို့ဆိုတဲ့အရာဖြစ်တယ်ပြီးတော့အခန်းငယ်17ထဲမှာဗာပြောထားလဲဆိုတော့မိမိစေတနာဤနော်မိမိစေတနာဤအလိုတော်တို့လိုက်၍အလုံးစုံတို့ကိုစီရင်ပြုပြင်တတ်တော်သူ၏အကျင့်စီကျင့်စီခြင်းသည်အော်ဆိုကျင့်စီခြင်းရှိသည့်အတိုင်းရှိမစွာကခွဲခန့်မှတ်သားတော်မူသည်နှင့်အညီငါတို့သည်ခရစ်တော်အဖြစ်အမွေခံဖြစ်ကြ၏နော်မိမိစေတနာ၏အလိုတော်သို့လိုက်၍အလုံးစုံတို့ကိုစီရင်ပြင်ဆင်တော်မူသောသူ၏အကျံစီသူ၏အကျံစီရှိခြင်းအတိုင်းဘုရားသခင်အကျံစီရှိခြင်းအတိုင်းကျွန်တော်တို့သက်သာမှာရည်အားအရာအလုံးကဖြစ်တယ်ဘုရားသခင်အလိုတော်အတိုင်းသူကစီရင်တယ်ပြုပြင်တယ်နော်ရှေးမစွာကခွဲခန့်မသားတော်မူသည်အညီငါတို့သည်ခရစ်တော်အဖြစ်အမွေခံဖြစ်ကြ၏ဘုရားသခင်ကကျမတို့ကိုရွေးကောက်ပြီးတဲ့အခါမှာကျမတို့ကဘာဖြစ်သွားပြီလဲဆိုတော့စာသင်သားကနေပြီးတော့မှဘုရားသားဖြစ်ပြီးတော့မှဘုရားသခင်အလိုတော်တိုင်းလိုက်လျှောက်ဖို့ရင်ကျမတို့ကိုကျမ်းစာထဲမှာတွင်တင်ပြီးတော့မှကျမတို့ကဘုရားသခင်အမွေစားအမွေခံနေဖြစ်သွားပြီဒီအမွေကဘာအမွေလဲနော်အိမ်ကတိုက်မဟုတ်ဘူးကောင်းကင်နိုင်ငံအမွေဖြစ်တယ်ထာဝရအသက်အမွေဖြစ်တယ်ဘာကြောင့်လဲကျမတို့ဘုရားသခင်သားဖြစ်သွားပြီယေရှုအသွေးတော်ကကျမတို့အဖြစ်တွေကိုဆေးကျော်ပေးပြီးတဲ့အခါမှာဘုရားသခင်ရဲ့သားယာထုကိုရရှိတာဖြစ်တယ်နော်ဒီသားယာထုကလူတိုင်းရနိုင်တဲ့အခွင့်အရေးမဟုတ်ဘူးတင့်ရဲ့တသက်မှာရရှိခြင်းအဲ့ဒါဘုရားသခင်ရဲ့ကျေးဇူးတော်ကြောင့်ဖြစ်တယ်ဆိုတော့ဘုရားသခင်ကနော်စီမံခွင့်ခဲ့ပြီးသားရှေးမစွာကခွန့်ခွဲခန့်မှတ်သားထားတဲ့အရာကျွန်တော်တို့အသက်မှာဘာဖြစ်မလဲဘယ်လိုအရာတွေဖြစ်လာမလဲဆိုတဲ့အရာတွေကိုနော်ခဲခံမသားပြီးတော့မှသူ့ရဲ့အလိုတော်နဲ့အညီအရာအလုံးကဖြစ်လာတာဖြစ်တယ်ဆိုတော့နော်ဒီအရာအလုံးကိုကြည်ချင်းအဖြစ်သင်ရဲ့တသက်မှာဘုရားသခင်ယုံကြည်ခြင်းဘုရားသခင်ယုံကြည်ပြီးပြီဆိုရင်ကျေးဇူးတော်ပါပဲဘုရားသခင်မယုံကြည်ရသေးဘူးယေရှုကိုမသိဘူးဆိုရင်ဒီကနေ့ပဲနော်ယေရှုကိုသိပါယေရှုကဘုရားသခင်သားတော်ဖြစ်တယ်သင်နဲ့ကျွန်တော်အဖြစ်ကိုအဖြစ်တဲ့ကြောင့်ကားနေပေါ်မှာတည်ခံတဲ့နော်ကယ်တင်ရှင်ဖြစ်တယ်ယေရှုကားနေပေါ်မှာအပျော်လာပြီးတော့မှတည်ခံတာမဟုတ်ဘူးသူ့မှာရည်ရွယ်ချက်တွေနဲ့ရှိတယ်ကျမ်းစာထဲမှာဗာပြောလဲဆိုတော့အပြစ်သွေးသွန်းလောင်းခြင်းမရှိဘူးဆိုရင်အပြစ်လွတ်ခြင်းမရှိဘူးနော်ယေရှုဖခင်အသွေးမသွန်းလောင်းဘူးဆိုရင်သင်နဲ့ကျွန်တော်အသက်တာမှာကယ်တင်ခြင်းဆိုတာမရှိဘူးဆိုတော့ယေရှုဖခင်အသွေးကိုသွန်းကိုသွန်းလောင်းရမယ်သေကိုသေရမယ်ပြန်ကိုရှင်ကိုရှင်ရမယ်သုံးရမြောက်သောနေ့မှာရှင်ပြီးတော့မှပြန်လဲပြီးတော့မှကောင်းကင်နိုင်ငံကိုဆင်သွတ်သွားမှာဖြစ်တယ်ဆိုတော့အဲ့လိုမျိုးဖခင်ယေရှုရဲ့အသွေးတော်သွန်းလောင်းချင်းကိုတွန်းလောက်ချင်းအပြင်ကျွန်တော်ဖြစ်တယ်အပြစ်အလုံးကနော်စီကြောဖြူစင်ပြီးတော့မှဘုရားသခင်ရှိမှယေရှုနဲ့သူပြန်လဲ၃ရက်မြောက်တော့နေမှပြန်လဲထမြောက်ရမှာဖြစ်တယ်ဆိုတော့ကျမတို့အလုံးကတည်ရမယ့်အရာတစ်ခုကအပြစ်သားဖြစ်တယ်နော်အပြစ်သားဖြစ်ရတဲ့ကယ်တင်ရှင်ကိုမရှာခြင်းဘူးကျမတို့ကိုနော်ကယ်တင်မဲ့သူကိုမရှာခြင်းဘူးဆိုရင်ဘယ်လောက်ထိမှိုက်မဲတယ်လဲအဲ့တော့တွေးစေခြင်းနဲ့တိစေခြင်းနဲ့နော်ယာအလုံးကဘုရားသခင်ရဲ့အလိုတော်တိုင်းဖြစ်တယ်ဆိုတာကိုသိစေချင်တယ်ဘုရားသခင်အလိုဘုရားသခင်ရဲ့အလိုတော်ကဘာလဲဆိုတော့တင်းနဲ့ကျွန်တော်ရဲ့အတ္တမှာထာဝရကယ်တင်ရှင်ကိုရှာတွေ့ဖို့ရန်ဖြစ်တယ်ရှာတွေ့စေချင်တဲ့အရာဖြစ်တယ်အဲ့ဒီကယ်တင်ရှင်ကဘာတူလဲဆိုတော့သခင်ယေရှုဖြစ်တယ်ဘုရားသခင်ရဲ့တူကြီးတော်သားတော်သခင်ယေရှုဖြစ်ပါတယ်အဲ့ဒီသခင်ယေရှုကကျမတို့ကိုကယ်တင်မဲ့ကယ်တင်ရှင်ဖြစ်ပြီးတော့မှထာဝရအသက်ကိုပေးပိုင်တဲ့
သူပဲဖြစ်ပါတယ်ဆိုတော့အဲ့ဒီကဲတင်ရှင်ကိုကျွန်တော်တို့လက်မလွတ်ဖို့အဲ့ဒီကဲတင်ရှင်ကိုနော်ကျွန်တော်တို့လက်မလက်ခံပဲမနေဘူးဘာကြောင့်လဲဆိုတော့ဒီအရာကတကယ်ကိုလောကအရာတွေထက်နိုင်စားလို့မရအောင်တန်ဖိုးကြီးမားလို့နဲ့အရာဖြစ်ပါတယ်ထာဝရအသက်နော်ထာဝရအသက်ငွေနဲ့ပေးလို့ဝယ်လို့မရဘူးဘာပဲလိုအပ်လဲဆိုတော့သင်ရဲ့နော်တကယ်ဘုရားသခင်ရှေ့မှာအပြစ်ဝင်ချတဲ့နေလုံးသားဘုရားသခင်ရှေ့မှာတကယ်ပဲယေရှုခရစ်တော်ကိုစိတ်နှလုံးအချင်းမဲ့ယုံကြည်တဲ့နှလုံးသားပဲလိုအပ်ပါတယ်ဆိုတော့အသင်ရဲ့တသက်မှာအဲ့အရာကိုစင်ချင်ပြီးတော့မှဒီကနေ့ကျွန်တော်တို့လေ့လာတဲ့ဘုရားသခင်လူသားတွေအပေါ်မှာထားတဲ့ဘုရားသခင်ရဲ့ထာဝရအလိုတော်ကဘာလဲဆိုတော့နော်ဘွဲ့ဒီဂရီတွေမဟုတ်ဘူးငွေရေးကြီးမဟုတ်ဘူးနော်အုပ်စာတွေမဟုတ်ဘူးသင်ရဲ့အသက်တာမှာယေရှုခရစ်တော်ကိုယုံကြည်လက်ခံဖို့ဖြစ်တယ်ဒီယေရှုခရစ်တော်ကကယ်တင်ရှင်ဖြစ်တယ်ဒီကယ်တင်ရှင်မရှိဘူးဆိုရင်နော်သင်ကဘုရားသခင်နဲ့ဝေးကွာပြီးတော့မှထာဝရငကဲမှာအပယ်ထာဝရစိုးစမ်းအမှာဖြစ်ပါတယ်ထာဝရခံစားရမှာဖြစ်ပါတယ်ဆိုတော့ဘုရားသခင်အဲ့ဒါမလိုလားတဲ့အတွက်ကြောင့်သူ့ရဲ့လိုလားချက်ကသင်တသက်မှာယေရှုကိုတွေ့ဖို့ယေရှုကျမတို့ကယ်တင်ရှင်ယေရှုကိုသင်တသက်မှာလက်ခံဖို့ဘုရားသခင်အလိုတော်ဖြစ်တယ်ဆိုတော့ဒီကနေ့ကျမတို့ဒီလောက်နဲ့တိုက်တွန်းအားပေးခြင်းနဲ့ဆိုတော့သင်တသက်မှာယေရှုကိုမြုံကြည်သေးဘူးဆိုရင်ယေရှုကိုယနေ့ပဲယုံကြည်ပါဒီယနေ့ဟာကယ်တင်ရနေ့ဖြစ်ပါတယ်အချိန်မနှောင့်သေးပါဘူးနော်ဆိုတော့ပြန်လည်ပြီးတော့မှဒီလောက်နဲ့ခွန်အားပေးခြင်းနဲ့ယောစီတိုင်းဘုရားသခင်ကောင်းကြီးပေးပါစေ။ဒါတို့ကျမတို့အဆုံးသက်ဆုတောင်းကြပါစို့။ဥပဖရားကရရှင်အကျိုးတော်ကိုထူးပင်ချီးမွမ်းပါ၏။ကျွန်ုပ်တို့ကိုကရရှင်ရဲ့အလိုတော်ဘုရားသခင်ကျွန်ုပ်တို့အပေါ်၌ထားရှိတော်အလိုတော်သည်ဘယ်အရာဖြစ်သည်ဆိုတာကိုပြန်လည်သိစေတဲ့အတွက်ကြောင့်ကျေးဇူးတော်ကိုထူးပင်ချီးမွမ်းပါ၏။ကျွန်ုပ်တို့အသက်တာမှာကရရှင်ကိုပြင်မာမိသောအချိန်များရှိပါ၏။ကရောတို့ပြင်များကိုလည်းခွင့်လွှတ်တော်မူပါအထူးသဖြင့်ကရရှင်မြေယခုချိန်၌မြန်မာပြည်တွက်လို့ဆူတောင်းပေးလိုပါ යි ကရောမြန်မာပြည်မှာဖြစ်ပျက်တော့အရာအလုံးကိုကရရှင်သိပါ යි ကရရှင်မကောင်းတော့အရာများဟောကရရှင်ဆိုးဝါးတော့အဖြစ်ပျက်များနေစင်းနေများဖြစ်ပျက်နေပါ යි ကရောထိုအရာများအแทမှာကရရှင်ကိုမသိတော့သူများစွာရှိပါ යි ကရောထိုကရရှင်ကိုမသိတော့သူများကိုလည်းကရရှင်သိမြင်နိုင်ဖို့ရန်အတွက်ကရရှင်နိုင်ငံမှာရှိသောကရရှင်ကောင်းဆောင်များလည်းကရရှင်သူတို့အပြစ်များကိုနားလည်လျက်သူတို့အပြစ်များကိုပြန်လဲသိမြင်လျက်သူတို့အပြစ်များကိုကိုရှင်သိမြင်နိုင်ဖို့ရန်အတွက်လဲသူတို့ရဲ့ဝိညာဉ်မျက်စိဝိညာဉ်နာများကိုလဲဖွင့်ပေးတော်မူပါဆက်လက်ပြီးတော့မြန်မာပြည်မှာရှိသောကိုရှင်ရဲ့သားသမီးရောက်စီတိုင်းတော်လကောင်းမြန်မာပြည်မှာရှိသောလူအရောက်စီတိုင်းကိုရှင်ပြည်သူပြည်သားများကိုလဲကွဲကွာဆောင်မတော်မူလျက်ကိုရှင်စစ်မှန်သောငြိမ်းချမ်းခြင်းကိုလဲကိုရှင်ပေးသနာတော်မူပါတို့တော်ညာလဲပဲကျွန်တော်တို့အလိုတော်တိုင်းမဟုတ်ပဲနဲ့ကိုရှင်အလိုတော်တိုင်းဖြစ်စေတော်မူလျက်ကရရှင်ကိုမတိတော်သူများတိနိုင်ဖို့ရန်အတွက်လဲကရရှင်ဧဝံဂေလိဟောပြောတော်သူများရဲ့တသမာလဲကရရှင်ခွန်အားများပေးလျက်ကရရှင်ကောင်းမြတ်ခြင်းကရရှင်တကယ်ပဲဒီလောကယာတီခဏတာပဲဖြစ်တယ်ဆိုတဲ့အကြောင်းကိုတဖန်ဝင်ငါလျက်ကျမ်းနာတော်သူရေဆွဲရောက်စီတဲ့အတ္တ၌ကရရှင်ကိုတာယူတိမြင်နိုင်ဖို့ရန်အတွက်လဲသူရဲ့တသ၌ကယ်တင်ရှင်လိုအပ်တယ်ဆိုတဲ့အကြောင်းကိုတာယူတိမြင်နိုင်ဖို့ရန်ကရရှင်မြတ်မပြီးကိုလဲကောင်းကြီးပြတော်မူလျက်ကယ်တင်တော်မူပါရောက်ရလာမယ့်အချိန်များမှာလည်းကျွန်တော်တို့အတူပါရှိတော်မူလျက်ကရရှင်ရဲ့ဤကဲ့သို့ပဲနှုတ်ကပတ်တော်မြတ်ဖရာတော်ခွင့်ကိုလည်းလာမယ့်ပညာလိုက်မှာလည်းပြိမဲ့တဲ့ကြောင့်ဆုတောင်းလိုပါ၏။ဤအားလုံးစုံတို့ကိုဆုတောင်းတဲ့အခါမှာတပါးသည့်တောသားတော်တခင်ရှုအမိနာမောက်မြပြုအလုံးယူသည်စွာဖြင့်ဆုတောင်းစကန်နိုင်ကြပါ၏။အာမင်။